ကူတော်မြတ်လာဦးရင်တော်မှာဦးမြင်နေကြသနာစရာအချမ်းသရဝပုတ်တင်ညိုဒီခုတော့ဦးတော်မတင်ကောင်းမညိနေဘူးမန်ဝင်မောက်ကြွားလိုလာမမင်းများမှန်လားပါအချင်းသရဝပုတ်တင်ညိုဒီအရှင်မင်းကြီးရွှေတွေဝဲသားသူ့လယ်မှာဆွဲပေးရုံများနဲ့မန်ဝင်မောက်ကြွားနေဒီကိုတွေးစီရကြောင်းမှာရှင်မင်းကြီးအင်းပစ္စည်းမာနဂုံမာနဆိုတာတယ်လေကြောက်စရာကောင်းမှာလားမမင်းများမှန်ပါပစ္စည်းတေခါရလူတေခါရဆိုဒီမှာသရဝတိုင်းမသိရှိကြ
ဖြင့်အဲ့ဒီဥပမာလေးလိုပဲကွယ်ကွေဟိုမိခိုင်ကိုကြည့်စားမအောင်လို့ဟောဒီလဲဇွဲလေးနဲ့မိခိုင်နဲ့ဖလာအောင်လာရင်စပါလေကွေတိတ်စားတာဟဲ့လေကိုမျိုးကြီးသားကိုကဝယ်ပေးတာပေါ့မလှအောင်လာရင်မိခလေးကတော့သူကိုမတော်လားသဘောလားချစ်ခဲ့ကြပါလေသုံးလဲမကလေလင်းနေလဲမကလေငယ်ရွယ်စီကြောင့်တည်းရကွယ်ငယ်ကပေါင်းတော့အနှစ်တောင်မှအကွယ်ငယ်ရချစ်တော့အနှစ်တရာဆိုရယ်ဘုရလေးလဲဇွဲလေးတစ်စင်းနဲ့မြို့ကိုဒုက္ခင်သွားမေကလီရဲ့လျှံမြည်ရဲ့စစ်တွေယောက်ျားမွေသမားလိုပဲကွယ်တိမ်မီကိုနဲ့အဆုမရနိုင်နဲ့ဆောင်ယူချုံဆောင်မီကိုလုံးလို့မြောက်လီများကနဲ့မဖြစ်နိုင်တဲ့အကြောင်းလေးမတွေးဘဲနေကြရင်မကောင်းလားခင်ဒီမှာမိခိုင်ကိုခုနောက်ကမတွေးချင်ပေမဲ့အတန်းနှလုံးကမင်းနေတယ်အော်မိခိုင်ကိုချစ်တည်းရဲ့လားဟင်အကိုချစ်တည်းရဲ့လားလို့ချစ်တော့ချစ်ပါတယ်အကိုရဲ့ဒါပေမဲ့ဘာဖြစ်လို့လဲမိခိုင်မြို့ကြီးသားကိုတတိပေးလိုက်ပြီအကိုမြို့ကြီးသားကိုတတိပေးလိုက်ပြီဟဲဒါလားရဲ့အချစ်မြစ်တာနဲ့အတူသွားတာချစ်ပါရဲ့သူစကားမှုသားတဝဲမာယာရှက်တဲ့ရင်တမပြိုးရဲ့ပန်းတွဲတပင်းရှက်ကမျိုးမဆိုးတဲ့ဝိမှုမောက်ဝဝဲမကူရင်ဘူးကြောက်ကြရဲ့အလှမြတ်မဆိုးလို့အခက်ကိုမချိုးတဲ့ဒီမှာကိုအချစ်မဝင်အဖြစ်တင်စကားတွေနဲ့ကိုနှလုံးသားကအမုန်းပွားကိုကြိုးစားနေတာပါလေကြိုးစားမှာကိုကြိုးစားမှာအကူတဲ့မိခိုင်တို့ရှောင်းတခင်းနောင်မချင်ရပေမဲ့မိခိုင်ရဲ့အသက်ကလေအမြဲလို့အကူကိုချစ်နေမှာပါအကူရဲ့ချစ်နေမှာပါတော်စားမှာမိခိုင်တော်စားမှာကိုတို့ကတော်သားတွေရဲ့အချစ်မှာမြတ်တာစစ်ပါတယ်လို့ဟောဒီမင်းရဲ့နှုတ်ခမ်းပါလေးနဲ့ပြောတော့တာမင်းနေကြရင်မေးပါဘူးအကူမမေးပါဘူးအသက်နဲ့အောင်ချစ်မိတယ်လေတဲ့ရာတွေကကြောမွေးပစ္စည်းမရှိရတဲ့တော်သား။ဩမင်းရဲ့ပတ်ဝန်းကျင်မှာဝင်းရင်မဲ့တဲ့အကြောက်စီရုံလို့မင်းလှုပ်ချင်လို့လှုပ်ပါမိခိုင်။အကိုမင်းလှုပ်ချင်လို့လှုပ်ပါ။အကိုမိခိုင်အသေးလေးကြွရောက်ပြောနေတာလားအကိုရဲ့။ကြိုးစားမအကို
ยอซามาอ๋อล้วนตะมาตุเยอัชชะเนี่ยใหญ่เลวินเวลาเตอภิชาเลดีวะกุตะพันชีวกากุเยนะลงนาสุเรอมงตะมาตุเยอัจฉิญญา